ခုဆက်လက်ပြီးတော့သတင်းဆောင်မတွေကိုတင်ပြသွားပါမယ်။သမ္မတဒေါ်နယ်ထရမ့်ကိုတရားစွဲဖို့စုံစမ်းစစ်ဆေးနေတာတပြည့်ပြည့်အရှင်ရလာနေပြီးတော့ဒီပေါ်ထောက်ခံမှုတိုးလာနေတဲ့ကြမှာပဲသမ္မတကိုထောက်ခံသူတွေကတော့သူ့ဖက်မှာအခိုင်အမာဆက်ပြီးတော့ရပ်တည်နေကြဆဲပါ။2020ပြည့်နှစ်သမ္မတရွေးကောက်ပွဲအတွက်မဲဆယ်စီယုံနာတွေကလည်းအရှိန်အဟုန်မြင့်လာနေတာနဲ့အမျှအခုနောက်ဆုံးဖြစ်နေတဲ့နိုင်ငံရေးတိုက်ပွဲဟာတိုင်းပြည်တွင်းမှာနိုင်ငံရေးအရာအကွဲအကွဲအပြားပြားဖြစ်တာကိုပိုဆိုးလာစေဖို့ရှိပါတယ်။ဂျင်မလုံးရဲ့သတင်းလွှာကိုခုကြကြောသိန်းကပြောပြချပါတယ်ရှင်။သူကိုရေးယူဖို့ဒီမိုကရက်တွေကစုံစမ်းစစ်ဆေးနေတဲ့ပေါ်သမ္မတထရမ့်ကတော့နောက်မတွန်းမဲ80တိုးဖို့ဆုံးဖြတ်ထားတဲ့ပုံရှိပါတယ် People have said to me how does he handle it လူတွေကကျွန်တော်ကိုပြောတယ်ဘယ်လိုများခံတွေ့နေလဲတဲ့ဘာလို့လဲဆိုတော့ဒါကလိမ်လည်မှုပါကျွန်တော်မှလည်းဆိုတာသိတာကြောင့်အမေရိကန်လူထုအတွက်ကျွန်တော်ကောင်းကောင်းလှုပ်ဆောင်နေတာကြောင့်ကျွန်တော်လုပ်ကင်ဆောင်ရွက်နေတဲ့နီလန်အတိုင်းနေထိုင်ရတာကျွန်တော်သိကျေနပ်ပါတယ်သတင်းမီဒီယာတွေကိုလည်းသမ္မတကဘိုးဘီထိုးနှက်တိုက်ခိုက်လာပါတယ် But much of it is corruptit's corrupt you have corrupt မြန်မာစုကအချင်းပြချစားနေတာပဲဒီနိုင်ငံမီဒီယာတွေကချစားနေပြီးလူထုရဲ့ရန်သူဆိုတာအမှန်ပါပဲကျေးဇူးအထူးတင်ပါတယ်သမ္မတထရမ့်ကယူကရိန်းသမ္မတကိုတယ်လီဖုန်းဆက်ပြီးဒီမိုကရက်သမ္မတကိုယ်စားလှယ်လောင်းဂျိုးဘိုက်ဒန်ကိုနိုင်ငံရေးအရထိုးနှက်လို့ရမယ်ညှက်ွက်တွေရှာပေးဖို့အကူအညီတောင်းတဲ့ပေါ်လွှတ်တော်ဒီမိုကရက်တွေကဆက်ပြီးအာရုံစိုက်လုပ်နေကြပါတယ် to try toeffectively coerce a foreign leader that is completely dependent on our country. ကျွန်တော်တို့တိုင်းပြည်ကိုလုံးဝမီကွန်ရတဲ့ပြပခေါင်းဆောင်တယောက်ကိုသမ္မတကသူ့မဲဆွယ်စည်းရုံးရဲ့ထောက်ခံဖြစ်ဖို့ကျွန်တော်တို့ရွေးကောက်ပွဲကိုဝင်ဆက်ပြောင်းပြားပေးတာထက်ပိုပြီးကျင့်ပြချစားတဲ့လုပ်ရမျိုးစဉ်းစားဖို့ခက်ပါတယ်။သမ္မတကတော့သူမဟုတ်တာဘာမှလုပ်မထားဘူးလို့ညင်ပြီးသိကောင်းမွန်တဲ့ဖုန်းဆက်တဲ့ချက်တစ်ခုလိုပဲဆိုပါတယ်။ဒါပေမဲ့သူ့အပေါ်ဆွဆွဲချက်တွေကပြင်းထန်တယ်လို့ဥပဒေရေးရာကျွမ်းကျင်သူ Paul Schiff Berman ကမြင်ပါတယ်။The entire purpose and content of the call as released by the White House. ဖုန်းစကားပြောတာကိုအင်မီရောကထုတ်ပြန်တဲ့အတိုင်းဆိုရင်ရည်ရွယ်ချက်နဲ့အကြောင်းအရာတစ်ခုလုံးကသမ္မတဟာသူ့ရဲ့နိုင်ငံရေးပြိုင်ဘက်တူထိခိုက်စေဖို့ပုဂ္ဂိုလ်ရေးနဲ့နိုင်ငံရေးအရာထပ်ပြီးတော့ကြိုးစားရဲဆိုတာပေါ်လွင်ပါတယ်။ဒါဟာအာဏာနဲ့လုပ်ပိုင်권ကိုအလွဲသုံးစားလုပ်တဲ့ကျွန်တော်တို့ကြုံမှုသမျှအားလုံးထက်ပိုဆိုးပါတယ်။ဒါပေမဲ့လည်းသမ္မတရဲ့အပြူမူကသူ့ကိုယာရုကဖယ်ရှားပစ်ဖို့လောက်အထိလုံလောက်အောင်ဆိုးရွားတဲ့လုပ်ရက်ဟုတ်ပါရဲ့လား။ဒါဟာအရေးယူရေးစုံစမ်းစစ်ဆေးမှုရဲ့အဓိကတော့ချက်ပဲလို့သူတည်သည့် Thomas Schwartz ကပြောပါတယ်။ Whether it rises to the level of an impeachable offense and I think that's going to be တကယ်မေးခွန်းကအရေးယူနိုင်လောက်တဲ့ကျူးလွန်မှုအဆင့်ထိရောက်သလားဆိုတာပဲလို့ကျွန်တော်ထင်ပါတယ်။ပြည်ပခေါင်းဆောင်တွေနဲ့တခြားပြောဆိုမှုတွေမှာဒီလိုအပြုအမူပုံစံမျိုးကိုသူတို့ရှာနိုင်နေဆိုရင်တော့စုံစမ်းစစ်ဆေးမှုမှာအထောက်အကူဖြစ်ဖွယ်ရှိပါတယ်။သမ္မတကိုရေးယူရအခြေတင်ဖြစ်နေတာကသမ္မတထရမ့်ကိုထောက်ခံသူတွေရောကန့်ကွက်သူတွေကြားမှာပါခန်းစားချက်ပြင်းထန်နေပြီဖြစ်ပါတယ်။ဒီကိစ္စဟာတိုင်းပြည်မှာနိုင်ငံရေးကြလုံးဝကွဲပြားနေတာကိုပိုဆိုးလာစေဖို့ရှိတယ်လို့သူတည်သည့် William Goldstein ကသုံးသပ်ပါတယ်။ The polarization is both increasing မြန်မာနဲ့ဆိုင်လာပြီးဒီကိစ္စနဲ့ပတ်သက်လို့ထိတ်တိုက်ဖြစ်နေတာလက်အတော်ကြာလာပြီဖြစ်တာကြောင့်ပြီးသွားမယ့်ပုံမရှိပါဘူး။စိတ်မကောင်းတာကတော့လောင်နေပြီးသားမိဖို့ဒီကိစ္စကဓာတ်စီလောင်းသလိုဖြစ်လာမှာကိုပါပဲသမ္မတကိုတရားစွဲရေးယူမလားဆိုတဲ့အပေါ်အခြေတင်ဖြစ်နေတာဟာ2020ပြည့်သမ္မတရွေးကောက်ပွဲမဲဆွယ်စည်းရုံးမှုတွေမှာအဓိကပြောဆိုတဲ့ကိစ္စဖြစ်လာနေပါပြီသမ္မတထရမ့်ကတော့နိုင်ငံရေးတိုက်ပွဲတွေနဲ့စိမ့်သူမဟုတ်တလို့အခုရင်ဆိုင်ရမယ့်တိုက်ပွဲကတော့သူ့ရဲ့သမ္မတတန်းအတွက်အထူးအရေးပါတဲ့တိုက်ပွဲတစ်ခုဖြစ်လာနိုင်ပါတယ်ခင်ဗျာ